ဖျားရှင်ရောက်တိုင်းကိုကောင်းကြီးပေးပါစေ။ရှေခန်းနောက်ခန်းအွန်လိုင်းကနေကြည့်ရှုနေတဲ့သူတွေအားလုံးကိုထူပဲနှုတ်ဆက်ပါတယ်။အားလုံးရဲ့အလိုဆန္ဒတွေဖျားရှင်ပြည့်စုံစေပါစေ။အာမင်။ကိုဗိနာမိတ်ဆွေတို့ကိုနှုတ်ဆက်ပါဦး။မိတ်ဆွေနဲ့ထိုင်ရလို့ဝမ်းသာတယ်လို့ပြောပေးပါဦး။အာမင်။နောက်တစ်ခါပြန်ပြောပါအောင်။ကောင်းကြီးရမယ့်သူနဲ့ထိုင်ရလို့ဝမ်းသာပါတယ်လို့ပြောပါဦး။ကျွန်တော်တို့ဒီနေ့ကောင်းကြီးရမှာဖြစ်တယ်အာမင်အမြဲတမ်းတော့ကောင်းကြီးရနေပြီးသားဖြစ်တယ်တာ၍ကောင်းကြီးရမယ်ဘုရားရှင်ကတာ၍ကောင်းကြီးရဖို့လို့ငါကျွန်တော်တို့ကိုရွေးနှုတ်ထားတာဖြစ်တယ်ရွေးကောက်ထားတာဖြစ်တယ်အာမင်ဆရာချင်းတတော်တောင်းနေပြီဖြစ်တဲ့အတွက်ကြောင့်ကျွန်တော်တခါတည်းပဲနှုတ်ကပတ်တော်ဝင်ရမယ်ကျွန်တော်ဒီကနေ့ဝင်ရလို့တဲ့ဩကောင်းစင်ရတော့ဂတိတော်ကောင်းကြီးဆိုပြီးမှာပေါ့နော်အိပ်ပေရပါကောင်းစင်ရပါတယ်ဂတိတော်ကောင်းကြီးပြောကြည့်ပါအောင်ဂတိတော်ကောင်းကြီးဂတိတော်နဲ့သက်ဆိုင်တဲ့ကောင်းကြီးအာမင်နှုတ်ကပတ်တော်ထဲမှာဘုရားရဲ့ဂတိတော်တွေများစွာရှိတာဖြစ်တယ်ဘုရားသခင်ကကျွန်တော်တို့ကိုသူ့ရဲ့ဂတိတော်ဘယ်လိုကောင်းကြီးပေးမယ်ဆိုတဲ့အရာတွေများစွာကျွန်တော်တို့ကိုဖော်ပြထားတာဖြစ်တယ်ဒီကနေ့ထိုဂတိတော်တွေဒီကနေ့ကျွန်တော်တို့အယောက်စီတိုင်းအတွက်ဖြစ်တယ်အာမင်ကျွန်တော်တို့အယောက်စီတိုင်းအတွက်ဖြစ်တယ်ဘုရားသခင်ဂတိတော်တွေဘုရားသခင်ကောင်းကြီးမင်္ဂလာတွေကျွန်တော်တို့အယောက်စီတိုင်းအတွက်ဖြစ်တယ်ကလေးတီဩဝါဒစာခန်းကြီး3အငယ်29စကရင်မှာထိုးလို့ရရင်ကျေးဇူးပြုထိုးပေးပါဦးဖယောင်းခရစ်တော်နဲ့ဆက်စင်လင်ဆက်ဆိုင်လင်ဖြစ်ရမယ်အာပြာကြီးအမျိုးနွယ်ပင်ဖြစ်ဂတိတော်တိုင်အမွေခံဤအရာ၌တည်ကြ၏အာမင်ခရစ်တော်နဲ့ဆက်ဆိုင်လင်လို့ရထားတာဖြစ်တယ်ခရစ်တော်နဲ့သက်ဆိုင်ရင်ကျွန်တော်တို့တွေဒီအာဗြဟံရဲ့အနွယ်ပင်ဖြစ်၍ဂတိတော်တိုင်းအမွေခံဤအရာ၌တည်ကြတယ်။ဖယားသခင်အမွေခံအဖြစ်ယေရှုခရစ်တော်အဖြစ်ကျွန်တော်တို့တွေဖယားသခင်အမွေခံနေဖြစ်တယ်။ဖယားသခင်ဂတိတော်နဲ့သက်ဆိုင်တဲ့အမွေခံနေဖြစ်တယ်။အာမင်။အာဗြဟံကိုဖယားရှင်ကဘယ်လိုကောင်းကြီးပေးလဲ။အာဗြဟံကိုဖယားရှင်ခေါ်တဲ့အခါမှာကပ္ပောက်ကျမ်းခန်းကြီးစနစ်ကိုကျွန်တော်တို့ကြည့်ကြည့်ရအောင်။ကပ္ပောက်ကျမ်းစနစ်အခန်းငယ်3အခန်းငယ်နေ့လေးအနည်းနဲ့သုံးပါပေါ့နော်ဖယောင်းငါဒီတင့်ကိုလူမျိုးကြီးဖြစ်စေမီငါကောင်းကြီးပေး၍တင်းနာမကိုကြီးမြတ်စေမီတင်းဒီကောင်းကြီးခံရတော်သူဖြစ်လိမ့်မီတင်းကိုကောင်းကြီးပေးတော်သူကိုငါကောင်းကြီးပေးမီတင်းကိုချိန်ဆတော်သူကိုငါချိန်ဆမီတင်းအားဖြင့်လဲလူမျိုးအပေါင်းတို့ဒီကောင်းကြီးမင်္ဂလာကိုခံရကြလိမ့်မီဟုမိန့်တော်မူ၏အာမင်အာဗြဟံကိုဖယားရှင်ကဒီလိုဂတိပြုခဲ့တာဖြစ်တယ်။သင်ကိုငါကောင်းကြီးပေးမယ်။အာမင်။ဒီကနေ့အာဗြဟံကိုကောင်းကြီးပေးတဲ့အရာတွေဒီယေရှုခရစ်တော်အဖြစ်ဒီကနေ့ဒီမှာထိုင်နေကြတဲ့သူတွေအတွက်ဖြစ်တယ်။အာမင်။အာဗြဟံကိုဂတိပေးထားတဲ့ကောင်းကြီးဒီမှာထိုင်နေကြတဲ့သူတွေအွန်လိုင်းမှာနားထောင်တဲ့သူတွေအယောက်တိုင်းအတွက်တက်ရောက်မှာဖြစ်တယ်။အာမင်။ထိုကဲ့သို့ဖယားရှင်ရဲ့နှုတ်ကပတ်တော်ကဖော်ပြထားတာဖြစ်တယ်။ဆိုတော့အာဗြဟံဖျားရှင်ခေါ်တယ်ကောင်းကြီးပေးမယ်လို့ခေါ်တယ်လူမျိုးကြီးဖြစ်စေမယ်လို့ခေါ်တယ်ဒါမဲ့ချက်ချင်းဖြစ်သွားလားမဖြစ်ဘူးเนาะချက်ချင်းမဖြစ်ဘူးစောင်းရတာဖြစ်တယ်ကြာကြီးပေါ့เนาะစောင်းရတာဖြစ်တယ်အသက်85နှစ်အရွယ်မှာအာဗြဟံကိုဖျားရှင်ခေါ်တယ်အဲ့ဒါနဲ့လူမျိုးကြီးဖြစ်စေမယ်ဆိုပြီးမှသားတယောက်တောင်မှဘုရားရှင်ကဖွားမြင်ရတဲ့ခွင့်ကိုမပေးဘူး။သားမဖွားမြင်ဘူး။လူမျိုးကြီးဘယ်လိုဖြစ်နိုင်မလဲ။သားမရှိဘဲနဲ့ပေါ့နော်။အမျိုးအနွယ်မရှိဘဲနဲ့စဉ်းစားစရာရှိတယ်။စောင်းရတယ်။ကပ္ပဦးကျန်ခန်းကြီးဆက်ခွင်ရောက်တဲ့အခါမှာဘုရားရှင်ကထိုကောင်းကြီးကိုပြန်ပြီးမှအာဗြဟံကိုပေါ့နော်။တယောက်စီမဲဆိုမှပြန်တတိပေးတာဖြစ်တယ်။ပြန် remind လုပ်တာဖြစ်တယ်။ကပ္ပဦးကျန်ခန်းကြီးဆက်ခွင်နဲ့ကျေးဇူးပြုရေးအငယ်စက်ခွန်နဲ့အငယ်6ကနေဖယောင်းငါဒီတင်းကိုအလွန်ပွားများစေမင်းတင်းအားဖြင့်လူအမျိုးမျိုးတို့ကိုဖြစ်စေမင်းတင်းအမျိုးအနွယ်၌လည်းရှင်ဘရင်ဖြစ်ရကြလိမ့်မည်ဆက်ဖယောင်းတစ်စက်ဖယောင်းငါဒီတင်းဖယားတင်းနောက်၌တင်းအမျိုးအနွယ်ဤဖယားဖြစ်မည်ဟုတင်းနှင့်တင်းအမျိုးအနွယ်အစဉ်ဆက်တုန်း၌ငါပရိညာတော်ရပရိညာဖြစ်စေမီ
Tin di yaku ete piwe ne do pi di u do. Kanan pi ta xiao long go tin a la gong. Tin nao nai. Amyon we a la gong. A si a mien a pine pay me. Dudo yi payale nga pi mi hu mei mo do mu yi. Ta pan payata kinga. Do pi yue tin ni ta kwa. Tin nao nai tin. Anu a si a set do go. Nga yi pri nyan go sound xiao ya cha mi. Tin ni ta kwa. Tin nao nai tin amyon we. Nga si mien. Prenyan humu. Tien do duin ta yao cha dai ye pya li ming la go khan ya mi. Phaya ta khin ya tu ye prenyan ti pho lo nga a ye pya li chin ne. Tui thwet tan yo pyu chin ne phya shin di prenyan pyu da phit de. Chano a ye pya li yin no tui ma thwet pu la. Tui thwet da phit de no. So ro ตวยถั่วตันอยู่ปุจิเนี่ยพญาရှင်ดีปะเนาะปริญญ์ปุแค่ล่ะဖြစ်တယ်ထိုအရာအဖြစ်ထာဝရပริญญ์ကိုတည်စီမယ်လို့ဘုရားရှင်ကပြောတာဖြစ်တယ်အာမင်အဲ့ဒီစကားကိုဘုရားရှင်ပြန်ပြောပြီးတဲ့နောက်မှာကြာရှည်လာများပေါ့เนาะဘုရားရှင်ကခုနစနစ်မှာပြောတော့ကချက်ချင်းဂတိတော်မပြေဆုံးတီးဘူးပေါ့เนาะချက်ချင်းမပြေဆုံးသွားဘူးမပြေဆုံးနိုင်ဘူးကြားရေးဆောင်ရတာဖြစ်တယ် ဒီပရိညင်ပြုခိုင်းတဲ့ခါမှာအသွေးထွက်တန်ယူနေပေါ့နော်ပရိညင်ပြုစေခိုင်းတဲ့ခါပြီးမှနောက်နှစ်ကြာလို့ရှိရင်သူ့ရဲ့အမျိုးသမီးကတားဖွားရတဲ့ခွင့်ကိုဘုရားရှင်ကပေးတာဖြစ်တယ်မျောလင်းခဲ့တဲ့သူ့ရဲ့မျိုးဆက်အသက်ကြီးနေပြီအသက်တရာရှိနေပြီအာဗြဟံကသူ့ဇနီးတွေကအသက်90ဆယ်ရှိနေပြီ လူအနေနဲ့ပြောမယ်ဆိုလို့ရှိရင်လုံးဝအခြေအနေကမဖြစ်နိုင်တော့ဘူးဒါပေမဲ့အယေဖျားလိချင်းအဖြစ်ဘုရားရှင်ဒီပြင်ပြုတ်ပြီးတဲ့ခါမှာမကြာတော့တဲ့အချိန်မှာနောက်နေ့အသွင်းမှာဘုရားရှင်ဒီသူ့ကိုသူ့ရဲ့ဂတိတော်စကားကိုတားကိုမွေးဖွားခြင်းနဲ့ဘုရားရှင်ဒီတည်စေတာဖြစ်တယ်အာမင်အာမင်ဒီကနေ့ကျွန်တော်ပြောခြင်းတဲ့အဓိကအကြောင်းအရာကတော့ဖျားသခင်ရဲ့ဂတိပြုခြင်းတည်တဲ့တာမှာမပြေဆုံ
ီတင်းရဲ့တက်တာမှာဖယားရှင်ကိုစားတွေ့ခါစားမှာဖယားသခင်တင်းကိုဂတိပြုတဲ့အရာတွေတင်းစုတောင်းတာတွေမပြည့်စုံသေးတာတွေဒီကနေ့အသွေးသွန်းလောင်းခြင်းအဖြစ်တင်းရဲ့ဖယားရှင်တင်းကိုပေးထားတဲ့ဂတိစကားတွေဂတိတော်တွေပြည့်စုံလာမှာဖြစ်တယ်အသွေးသွန်းလောင်းခြင်းဆိုတဲ့ခါမှာမကြောက်ပါနဲ့ကျွန်တော်တို့အသွေးသွန်းလောင်းဖို့မဟုတ်ပါဘူးယေရှုခရစ်တော်ဖျားသွန်းလောင်းပေးတဲ့အသွေးတော်အဖြစ်ဒီကနေ့ကျွန်တော်တို့တွေဖယားရဲ့ဂတိတော်ကိုခံစားရမယ့်သူတွေဖြစ်တယ်ဖယားရဲ့ဂတိတော်ကိုယိတ်သိမ်းရမယ့်သူတွေဖြစ်တယ်ဖယားရဲ့ကောင်းကြီးမင်္ဂလာကိုကျွန်တော်ခံစားရမယ့်သူတွေဖြစ်တယ်အာမင်ဒီနေ့2023ခုနှစ်ကျွန်တော်တို့ရဲ့အသင်းတော်သင်းဦးဆရာကြီးကိုဖယားရှင်ကစကားပြောတယ်နေပေကျဲဝမ်းမင်းမင်းဖြစ်တယ်လို့စကားပြောတာဖြစ်တယ်ဒီကနေ့တည်ရင်သက်တာမှာအခုဆိုလို့ရှိရင်2023ခုနှစ်နော်ဆယ်လာပိုင်းတဲ့နော်မကြခင်ဆယ်လာကုံတော့မှာဖြစ်တယ်နေပေကျဲဝင်းတဲ့လုံးမခံစားသေးဘူးလားဂတိတော်တွေမပြည့်စုံသေးဘူးလို့ခံစားနေတယ်လားဒီကနေ့ယေရှုသွန်လောင်တဲ့အသွေးတော်အဖြစ်ထိုဂတိတော်တွေပြည့်စုံမှာဖြစ်တယ်သင်ရဲ့နေနမိတ်ကျဲဝင်းလာမှာဖြစ်တယ်အာမင်သင်ရဲ့နေပေကျဲဝင်းလာမှာဖြစ်တယ်သင်မဖြစ်နိုင်ဘူးလို့ထင်နေရတယ်ဖြစ်လာမယ်အာမင်သင်မမျော်လင့်ရတဲ့ကောင်းချီးတွေရောက်ရှိလာမှာဖြစ်တယ်အာမင်နေမကုန်ခင်ထိုဂတိတော်ကိုတည်စေတဲ့အရာဒီယေရှုရဲ့အသွေးတော်အဖြစ်ထိုဂတိတော်ဒီပြည့်စုံမှာဖြစ်တယ်အာမင်ဟေဘရဲခန်းကြီးကိုအငယ်20မှာအသွေးသွန်းလောင်းခြင်းမရှိဘဲအပြစ်လွတ်ခြင်းမရှိဘူးလို့ပြောထားတာဖြစ်တယ်ဒီကနေ့ယေရှုခရစ်တော်ဖခင်ကကျွန်တော်တို့အတွက်အသွေးသွန်းလောင်းပေးခဲ့တာဖြစ်တယ်ကျွန်တော်တို့ရဲ့ပြစ်ကျွေးတွေအကိုသူ့ရဲ့အသွေးနဲ့ကျွန်တော်တို့ကိုဆေးကြောပေးခဲ့ပြီဖြစ်တယ်အာမင်ထာကြောင့်ဒီကနေ့အားပေးခြင်းနဲ့သင်အားငယ်နေတယ်လားဖယားသခင်ဒီကျွန်တော်ရဲ့ကျွန်တော်အတွက်ပေါ့နော်ကောင်းကြီးတွေဖယားရှင်မပေးသေးဘူးလို့သင်ဒီခံစားနေတယ်လားနော်တောင်းလျှောက်တဲ့အရာတွေမနားမညောင်သေးဘူးဖယားသခင်ကျွန်တော်ကိုဂတိပြုထားတဲ့အရာတွေမပြည့်စုံသေးဘူးခံစားနေတယ်လားဒီကနေ့ယေရှုရဲ့အသွေးတော်အဖြစ်ဒီဂတိတွေပြည့်စုံလာမှာဖြစ်တယ်သင်ရဲ့စုတောင်းတာနဲ့ပြည့်စုံလာမှာဖြစ်တယ်အာမင်သင်ရဲ့လမ်းတွေပွင့်လာမှာဖြစ်တယ်နမိတ်လက္ခဏာတွေနေရာယူလာမှာဖြစ်တယ်လူအနေနဲ့အခြေအနေကတော့မဖြစ်နိုင်ဘူးဖြစ်ကောင်းဖြစ်လိမ့်မယ်ဒီကနေ့ဖယားသခင်ဒီယေရှုရဲ့အသွေးတော်အဖြစ်
ကျွန်တော်တို့နဲ့သူ့ရဲ့ဈာမှာပြင်းရင်ကိုပြုတ်ပြီးဖြစ်တယ်။ထာဝရပြင်းရင်ကိုပြုတ်ပြီးဖြစ်တယ်။ကောင်းကြီးရဖို့လို့ငါခုနကျွန်တော်တို့အစမှာဖတ်တဲ့ကျမ်းပိုင်တိုင်းပဲယေရှုခရစ်တော်နဲ့ဆက်ဆိုင်ခြင်းအဖြစ်အာဗြဟံကိုပြေးထားတဲ့ဂတိစကားတွေကျွန်တော်တို့တွေအမွေခံဖို့ဖြစ်တယ်။အာမင်။အာမင်။ဒီကနေ့သင်တန်းတာမှာဘာခက်ခဲနေတယ်လဲ။ထိုးပေါက်မှုမရနိုင်ဘူးလား။အားနေခြင်းနဲ့ပဲပြည့်နေတယ်လား။ဒုက္ခဆင်းရဲထဲမှာပဲသင်နေခြင်းလဲနေတယ်လား။ဒီကနေ့ယေရှုခရစ်တော်ရဲ့တွန်းလောင်းတဲ့သွေးတော်အဖြစ်ဒီကနေ့သင်ရတဲ့တာမှာကြွယ်ဝချင်းကနေရယူလာမှာဖြစ်တယ်။ကောင်းစားချင်းကနေရယူလာမှာဖြစ်တယ်။အာဗြဟံကိုဖခင်ကပေးထားတဲ့တင်းကိုငါကောင်းချီးပေးမယ်။တင်းကိုကောင်းချီးပေးမယ်။တင်းကိုကောင်းချီးပေးတဲ့သူကောင်းချီးရမယ်။တင်းကိုချိန်ဆတဲ့သူငါချိန်ဆမယ်။တင်းကိုငါလူမျိုးကြီးဖြစ်စေမယ်။ဆိုတဲ့ဂတိစကားတွေသင်ရတဲ့တာမှာပြည့်စုံလာမှာဖြစ်တယ်။အာမင်။ဒါကြောင့်ဒီကနေ့အားပေးခြင်းနဲ့လုံးဝအားမငယ်ပါနဲ့ယေရှုခရစ်တော်အဖြစ်တင်ဒီကောင်းကြီးရမယ်သူဖြစ်တယ်အာမင် Now ကျွန်တော်တို့ကျမ်းစာထဲမှာကျွန်တော်တို့ဖခင်တခင်ကသူ့ရဲ့လူတွေဂတိတော်ပြည်ဖြစ်တဲ့ကာနန်ပြည်ကိုဝင်စားဖို့ရန်အတွက်ဖခင်တခင်ဒီပေါ့နော်အဲဂုတ်သူပြည်ကနေမောရှေဦးဆောင်ချင်းအဖြစ်ဖခင်ရှင်ကိုခေါ်ထုတ်တာဖြစ်တယ်အဲ့ဒါနဲ့ခေါ်ထုတ်တယ်ကာနန်ပြည်ဝင်ခံကြီးမှာဘာသူတို့ရင်ဆိုင်ရလဲဆိုတော့အဲ့မှာဂျယ်ရီကောမြို့ယုံကြည်ပေါ့နော်သူတို့ကျုပ်တွေ့ကြုံတာဖြစ်တယ်အဲ့ဒီဂျယ်ရီကောမြို့ဘယ်လောက်ထိထူတယ်လဲဆိုတော့တဲ့မြင်းရထားနှစီပေါ့နော်ဒီလိုအပြန်လန်သွားပေါ့နော်သွားလို့ရတဲ့အခြေအနေဖြစ်တယ်ပေါ့နော်သူ့ရဲ့မြို့ရိုးပေါ်မှာအဲ့လောက်ထိထူတာဖြစ်တယ်အဲ့ဒီမြို့ရိုးထူထက်နေတဲ့မြို့ရိုးကိုသူတို့ဖြိုခွင်းဖို့ဆိုလို့ရှိရင်သူတို့အင်အားနဲ့ဆိုရင်အင်မတန်မှခက်ခဲမှာဖြစ်တယ်။ဂတိတော်ပြည်ဝင်စားဖို့ရန်အတွက်အဲ့ဒါကိုသူတို့မကြော်လို့မရဘူး။အဲ့ဒါကြော်ပြီးမှတာလင်အဲ့ဒါဖြည့်ဆည်းပြီးမှတာလင်သူတို့တွေဒီဂတိတော်ထဲကိုဝင်ရမှာဖြစ်တယ်။အဲ့ဒါနဲ့သူ့ရဲ့လူတွေကိုဘုရားရှင်ကပေါ့နော်ခုနှစ်ရက်လုံးလုံးအဲ့ဒီဂျယ်ရီကောမြို့ရိုးကိုပတ်ခိုင်းတာဖြစ်တယ်။ခုနှစ်ရက်လုံးလုံးပတ်ခိုင်းတာဖြစ်တယ်။နောက်ဆုံးနေ့မှာဟုတ်ပေါ့နော်ခုနှစ်ရက်နေ့မှာခုနှစ်ခါပေါ့နော်တည့်ရက်မှာတစ်ခါစီပတ်ခိုင်းတယ်ခုနှစ်ရက်နေ့မှာခုနှစ်ခါပေါ့နော်ခုနှစ်ကြိမ်ပတ်ခိုင်းတာဖြစ်တယ်ဆိုတော့အဲ့ဒီနောက်ပိုင်းမှာဂျယ်ရီကောမြို့ရိုးကြီးပေါ့နော်ပြိုလဲသွားတာဖြစ်တယ်အဲ့ဒါနဲ့ကျွန်တော်ပေါ့နော်ဒီကျန်းစာကိုဆင်ခြင်တဲ့ခါမှာဘုရားရှင်အတ္တိကတော့သူတို့ရဲ့မြို့ရိုးပတ်စေတဲ့အကြောင်းရင်းကဘာလဲဆိုတော့သူတို့ကအဲဂုတ်သူပြည်မှာသူတို့အားရင်နဲ့သူတို့အလုတ်လုတ်တယ်ပေါ့နော်သူတို့ကလည်းသူတို့ဟိုစ조사ပြီးမှပေါ့နော်အလုတ်လုတ်တဲ့ခါမှာအဲ့ဒီစ조사ချင်းကိုပဲသူတို့အားကိုးကြတာဖြစ်တယ်ဣသေလလူမျိုးတွေကတော်ထဲမှာတွားတဲ့ခါမှာလဲဘုရားရှင်နမိတ်လက္ခဏာပေးပြုတယ်ဘုရားရှင်ထောက်ပံ့ပေးတယ်ဘုရားရှင်ဒီအမျိုးမျိုးနဲ့ပေါ့နော်သူရဲ့နမိတ်လက္ခဏာနဲ့ကျွေးမွေးတယ်အဲ့ဒီຢာတွေကိုအတိမမပြုတ်နိုင်ဘူးသူတို့ရဲ့조사ချင်းသူတို့ရဲ့လှုပ်ယူတဲ့အရာကိုပဲသူတို့ပြန်တောင်းတနေတာဖြစ်တယ်အဲ့ကုတ်သူရဲ့ခြေနေကိုပဲပေါ့နော်သူတို့တောင်းတနေတာဖြစ်တယ်အဲ့ခါမှာဘုရားရှင်ကသူတို့ကာနန်ဝင်ခံကြီးမှာသူတို့ရဲ့အားရင်နဲ့သူတို့ကိုပေါ့နော်စိုက်ထုတ်လို့ရဖွင့်ရတဲ့ဘုရားရှင်ဒီမြို့ရုပ်ကိုပေါ့နော်ပတ်ခိုင်းတာဖြစ်တယ်။ဒါပေမဲ့ကျွန်တော်စံစာထဲမှာပေါ့နော်စံတပ်ပုဂ္ဂိုလ်တွေရဲ့ပြောတဲ့အရာလည်းဖြစ်တယ်ဒီအင်္ဂလိပ်စံစာထဲမှာဘယ်လိုပြောထားလဲဆိုတော့အဲ့ဒီမြို့ရုပ်ကပြိုတဲ့ခါမှာပေါ့နော်ဟိုဒီတိုင်းပဲပေါ့နော်ပြိုသွားတာမဟုတ်ဘဲနဲ့အောက်ကိုပေါ့နော်ဒီလိုပြပြဝက်သွားတာဖြစ်တယ်တဲ့အင်္ဂလိပ်လို flat လို့ flat flat ပေါ့နော် flat flat နဲ့အင်္ဂလိပ်ကျမ်းစာအုပ်ထဲမှာပေါ့နော်ရေးထားတာဖြစ်တယ်ကျမ်းသာပုဂ္ဂိုလ်တွေကလည်းအဲ့ဒီမြို့ရိုးကအထဲကိုနှိမ့်ဝင်သွားတဲ့သဘောပေါ့နော်ဟိုလိုပြိုတာမို့ပဲနဲ့နှိမ့်ဝင်သွားတယ်လို့ပေါ့နော်အဲ့လိုမျိုးပြောတာဖြစ်တယ်ဆိုတော့အဲ့ဒီနှိမ့်ဝင်နိုင်ဖို့ဆိုတာကအပေါ်မှာတခုခုကမဖြစ်ရင်မရဘူးအပေါ်ကနေတခုခုဖြစ်ရမှာဖြစ်တယ်ဒါနဲ့အဲ့ဒီအပေါ်မှာဖြစ်တဲ့အရာကပါရှိတယ်လဲဆိုတော့အိမ်မှာပေါ့နော်ကျွန်တော်တို့ရာခတ်အိမ်ကိုတရှိုးတွေပေါ့နော်ရောက်တဲ့အချိန်မှာတရှိုးတွေပုန်းတဲ့အချိန်မှာရာခတ်အိမ်မှာပေါ့နော်တရှိုးတွေကိုရာခတ်ကဟိုဖွက်ထားတာဖြစ်တယ်ဖွက်ထားပြီးမှအိမ်မှာသူတို့လွတ်မြောက်ဖွင့်ရန်အတွက်အိမ်ကနေပေါ့နော်မြို့ရိုးကနေရှော့ဆင်းစေတာဖြစ်တယ်အဲ့ဒီရှော့ဆင်းတဲ့အချိန်မှာတုံးတဲ့ကျိုးကျိုးညီတစ်ချောင်းရှိတာဖြစ်တယ်အဲ့ဒီဂျိုးညီကနေပေါ့နော်
ဟိုရှောစင်းစေပြီးမှအဲ့မှာအရာခတ်ကတရှိုးတွေကိုမာတာဖြစ်တယ်ဤတီလာလူမျိုးတွေအင်အားကြီးကြောင်းလဲအရာခတ်ကတိတယ်ဘုရားသခင်သူတို့နဲ့သူပါချီကြောင်းလဲအရာခတ်ကတိတဲ့ခါမှာဤတီလာလူမျိုးတွေကိုမာတာဖြစ်တယ်တရှိုးတွေကိုမာတာဖြစ်တယ်တင်တို့ဒီဂျယ်ရီခေါမြို့ကိုတိမ့်ပိုက်ဖွင့်ရံတွေ့လာတဲ့ခါမှာကျွန်တော်ကိုမမေ့ပါနဲ့ကျမကိုမမေ့ပါနဲ့ဆိုပြီးမာတာဖြစ်တယ်အဲ့ခါမှာတရှိုးတွေကပြောတာဖြစ်တယ်ဒါဆိုရင်အဲ့ဒီကျွန်တော်တိမ့်ပိုက်ဖို့လာတဲ့အချိန်မှာတင့်ရဲ့အိမ်မှာကျိုးညီချောင်းတစ်ချောင်းကိုဆွဲထားပါချိတ်ထားပါဆိုပြီးမှမာခဲ့တာဖြစ်တယ်အဲ့ဒီကျိုးညီချောင်းကအဲ့ဒီမြို့ရိုးပေါ်မှာတင်နေတာဖြစ်တယ်အဲ့ဒီကျိုးညီရပါဘူးပုံဆောင်တယ်လဲဆိုတော့ယေရှုခရစ်တော်ဘုရားရဲ့အသွေးတော်ကိုပုံဆောင်တာဖြစ်တယ်အာမင်ယေရှုခရစ်တော်ဘုရားရဲ့အသွေးတော်ကိုပုံဆောင်တာဖြစ်တယ်အရင်တော့ကတော့ကျွန်တော်နားလေတယ်မြို့ရိုးပတ်နိုင်လို့မြို့ယိုးကြီးပေါ့နော်သူတို့ဟိုပတ်ပြီးမှအော်နိုင်လို့ဟင်းနိုင်လို့ကျွေးချော်နိုင်လို့မြို့ယိုးကြီးကပြိုသွားတယ်လို့ထင်တာအဲ့ဒီအရာရဲ့နောက်ွယ်မှာတစ်ချိန်မှာယေရှုခရစ်တော်တွင်းလောင်းမဲ့အသွေးကိုပုံဆောင်တဲ့ကျိုးညီချောင်းကအဲ့မှာရှိနေတဲ့ခါမှာဒီတိုင်းပြောမယ်အဲ့ဒီယာခတ်အိမ်မှာကျိုးညီရှိခြင်းအဖြစ်ယာခတ်နဲ့သူ့ရဲ့မိသားစုဝင်တွေလည်းပြစီချင်းမရောက်တော့ဘဲနဲ့လွတ်မြောက်ခြင်းကိုရရှိသွားတာဖြစ်တယ်။အဲ့ဒီကျိုးညီအားဖြင့်တင်းရမိသားစုတွေလွတ်မြောက်ခြင်းရရှိမယ်။ကျိုးညီကိုအိမ်မှာချိန်ထားပါလို့တရှိုးတွေကပြောခဲ့တာဖြစ်တယ်။အဲ့ဒီအတိုင်းသူလှုပ်တဲ့ခါမှာသူ့ရဲ့အိမ်သူအိမ်သားအလုံးကျိုးညီချိန်ထားတဲ့အိမ်မှာရှိတဲ့အိမ်သူအိမ်သားတွေအားလုံးကမြို့ရိုးပြိုနေတဲ့ချိန်မှာတခြားသူတွေပြစီချင်းခံရပေမဲ့သူတို့မိသားစုတွေလွတ်မြောက်ခွင့်ရရှိတာဖြစ်တယ်။အာမင်အဲ့ဒီကျိုးညီကယာခက်နဲ့သူ့ရဲ့မိသားစုတွေအားလုံးလုံခြုံအောင်ပေးနိုင်တယ်ဆိုလို့ရှိရင်အဲ့ဒီကျိုးညီကအဲ့ဒီမြို့ယိုးပြိုသွားအောင်လုပ်ပေးနိုင်တဲ့အရာဖြစ်တယ်အာမင်လုပ်ပေးနိုင်တယ်ဆိုတာကျွန်တော်တို့နားလည်လို့ရတာဖြစ်တယ်ဒါကြောင့်ဒီကနေ့ကျွန်တော်အဓိကပြောချင်တယ်ယေရှုခရစ်တော်ရဲ့အသွေးတော်ပုံဆောင်တဲ့အဲ့ဒီကျိုးညီကိုအစမှဘုရားရှင်ကပေါ့နော်เจริโคမြို့မှာဘုရားရှင်ဒီထားထားခဲ့တာဖြစ်တယ်။ထားစီတာဖြစ်တယ်။ဒီကနေ့တင်ရတတမှာဘာကကာစီနေတယ်လဲပိတ်ပင်နေတယ်လဲเจริโคမြို့ကဲတော့အမတမထူထပ်တဲ့မြို့ရိုးကြီးကတင်ရတတတင်ရအရှိအနာဂတ်ကိုကာနေတယ်လို့တင်ဒီမြင်နေတယ်လားဒီကနေ့ယေရှုရဲ့အသွေးတော်ဖြစ်တင်ရှိမှာပိတ်ဆို့နေတဲ့အရာတွေပြိုသွားမှာဖြစ်တယ်။အာမင်ပျက်စီးသွားမှာဖြစ်တယ်။အာမင်ယေရှုရဲ့သွေးတော်ကလုပ်ပေးပြီဖြစ်တယ်။ယေရှုခရစ်တော်ရဲ့သွေးတော်ကသွန်းလောင်းပေးပြီဖြစ်တယ်။ကျွန်တော်တို့ပိုင်းမှာမပါလို့ရမလဲဆိုတော့အဲ့ဒီယေရှုခရစ်တော်သွန်းလောင်းတဲ့အသွေးတော်ကိုယုံကြည်ပြီးမှယေရှုခရစ်တော်ပြုပေးတဲ့အရာကိုကျွန်တော်တို့ယုံကြည်တဲ့အခါမှာထိုနမိတ်လက္ခဏာကိုကျွန်တော်တို့သက်သာမှမြင်တွေ့ရမှာဖြစ်တယ်။အာမင်။ဒါတွေကဒီကျမ်းစာထဲမှာတော့ဒါနာကြီးတစ်ခုလို့ပဲရေးထားတာမဟုတ်ဘူး။ပေါ့နော်အဖြစ်မြင့်အမှန်ဒီလိုမျိုးပေါ့နော်ဘယ်ရေးထားတာမဟုတ်ဘဲနဲ့တနေ့တော့ခါမှာယေရှုခရစ်တော်ဖရာရဲ့သွန်းလောင်းမဲ့အသွေးတော်ကိုပုံဆောင်ဖွင့်ရတွေ့တာတွေကြိုပြီးမှယေရှုခရစ်တော်ကနော်ဖရာရှင်ကဖော်ပြထားတဲ့အရာတွေဖြစ်တယ်အာမင်ဒါကြောင့်ဒီကနေ့ဖရာရှင်ရဲ့ဂတိတော်ဘာဖြစ်ပြည့်စုံလာမလဲယေရှုရဲ့အသွေးတော်ကိုယုံကြည်ခြင်းအဖြစ်အာမင်ယေရှုခရစ်တော်ရဲ့အသွေးတော်အဖြစ်ဒီတင်းရဲ့အသက်တာမှာဖရားတခင်ကတိပြုခြင်းနဲ့ပြည့်စုံလာမှာဖြစ်တယ်။ခုနပြောတဲ့အာဗြဟံရဲ့တက်တာမှာဘာဖြစ်လို့သူအကြာကြီးတားမရဘဲနဲ့နေခဲ့ရတာလဲ။အသွေးနဲ့သူတို့တွေဖရားတခင်နဲ့ပြည့်ညံပြုခြင်းမရှိသေးဘူး။အရေးဖျားလိခြင်းမခံရသေးတဲ့ခါမှာအသွေးနဲ့ပြည့်ညံပြုခြင်းမခံသေးတဲ့ခါမှာအဲ့ဒီအရေးဖျားလိပြီးတဲ့နောက်မှာအသွေးတော်နဲ့ပြည့်ညံပြုပြီးတဲ့ခါမှာအာဗြဟံဒီတားကိုဖွားမြင်ရတဲ့ခွင့်ကိုပေးတာဖြစ်တယ်။အာမင်ဖာမင်ရတဲ့ခွင့်ကိုရရှိတာဖြစ်တယ်အာမင်ဒါကြောင့်ဒီကနေ့ကျွန်တော်အားပေးခြင်းနဲ့ဒီကနေ့တင်းရဲ့တက်တာမှာမဖြစ်နိုင်ဘူးလို့ထင်တဲ့ယာတွေယေရှုရဲ့သွေးတော်အဖြစ်ဖြစ်လာမယ်ယေရှုပြုပေးတဲ့အမှုအဖြစ်ယေရှုသွန်းလောင်းတဲ့သွေးတော်အဖြစ်တင်းရဲ့တက်တာမှာတင်းရဲ့တက်တာမှာထိုးဖောက်မှုတွေရရှိလာမယ်အောင်မြင်မှုတွေရရှိလာမယ်ဒီကနေ့တင်းကိုဘာကအားငယ်စေတယ်လဲစိတ်ဓာတ်ကျစေနေတယ်လဲထိုးအရာတွေယေရှုခရစ်တော်ဖခင်ကအောင်မြင်ပြီးပြီဖြစ်တယ်သူရသွေးတော်နဲ့ကျွန်တော်တို့ကိုရွေးဝယ်ပေးပြီဖြစ်တယ်။ထိုရာကိုကျွန်တော်ယုံကြည်ခြင်းအဖြစ်ကျွန်တော်တို့အသက်တာမှာဖခင်ရဲ့ဂတိတော်တွေပြည့်စုံလာမှာဖြစ်တယ်။နမိတ်လက္ခဏာတွေမြင်တွေ့လာမယ်။မဖြစ်နိုင်တဲ့ရာတွေလည်းဖြစ်ပြလာမှာဖြစ်တယ်။ဟုတ်ရဲ့အခုကျွန်တော်တို့ဟို
ဒီနေ့2023ခုနှစ်အတွက်ဂတိတော်ကျမ်းပိုက်ကယာဘက်ကိုပေါ့နော်ဖခင်ယာဘက်ယေရှုတောင်းတယ်ကိုတော်ဒီကျွန်ုပ်ကိုဆင်ကောင်းကြည့်ပေးကျွန်ုပ်ဤနေရာကိုကျယ်ဝန်းစေပါအကျွန်ုပ်ဒီဘေးဥပအနောက်ရှင်နေကင်လွတ်ပါမိချောင်းလက်တော်ဒီအကျွန်ုပ်ဘက်မှနေ၍ကွယ်ကာဆောင်မတော်မူပါဟုတ်ပါသလားဒီကနေ့အဲ့ဒီကောင်းချက်ကျွန်တော်တို့အတွက်ဖြစ်တယ်အာမင်ဒီကနေ့သင်ရနေပေမကျယ်ဝန်းသေးဘူးလားယေရှုခရစ်တော်ရဲ့သွန်လောင်တဲ့အတွေ့တော်ယုံကြည်ခြင်းအဖြစ်ယေရှုခရစ်တော်ပြုပေးတဲ့အမှုလက်အရာအဖြစ်ကားတိုင်းပေါ်မှာပြီးစီးစေတဲ့အမှုတွေအဖြစ်သင်ရတက်တာမှာပြည့်စုံလာမှာဖြစ်တယ်။ဒါနဲ့ကျွန်တော်ဒီကျမ်းစာကိုဆင်ခြင်တဲ့အခါမှာယာဘက်ကတော့ကောင်းကြည့်ရတယ်တဲ့။ဒါပေမဲ့အသေးစိတ်မရေထားဘူးပါကောင်းကြည့်ရတယ်လဲဆိုတာပေါ့နော်အသေးစိတ်မရေထားဘူး။ယာဘက်ရဲ့ကောင်းကြည့်ဒီထဲမှာတော့ဟိုအစင်ကောင်းကြည့်ရမယ်အဲ့ဒီနောက်မှာဆက်ဖတ်မယ်ဆိုလို့ရှိရင်ကျမ်းစာအုပ်ထဲမှာတတ်ရှာမယ်ဆိုလို့ရှိရင်ယာဘက်ကိုဘုရားရှင်ဘယ်လောက်ထိကောင်းကြည့်ပေးတယ်လဲဥပမာသူ့မှာဟိုကားဘယ်နှစီးပိုင်သွားတယ်တိုက်ဘယ်နှစီးနော်ရှိသွားတယ်နော်သူ့မှာတိုင်းနိုင်ငံဘယ်လောက်အုပ်ချုပ်ခဲ့တယ်ဆိုတာတွေမရေးထားဘူးနော်သူ့မှာဖုန်းဘယ်နှလုံးပိုင်တယ်လဲအိမ် iPhone ဘယ်နှလုံးကင်ခဲ့ရတယ်ဆိုတာတွေလည်းပေါ့နော်မရေးထားဘူးနောက်ဆုံးပေါ် iPhone တွေဝယ်နိုင်တယ်ဆိုတာတွေလည်းမရေးထားဘူးဆိုတော့ဒါနဲ့ကျွန်တော်ဘုရားရှင်ကအရာဘက်ရဲ့ဆုတောင်းတာကိုနားညောင်းတယ်ဆိုတဲ့ခါမှာဘာများဖြစ်မလဲ။ယာဘက်ကအဲ့ဒီမတိုင်ခင်မှာတော်တော်အင်မတန်မှအားငယ်တဲ့သူဖြစ်တယ်။သူ့ရဲ့တတမှာစိတ်တကြခြင်းနဲ့ပြည့်စုံနေတဲ့သူဖြစ်တယ်။သူမွေးဖွားခင်မွေးဖွားကြတဲ့သူ့ရဲ့မိဝမ်းထဲမှာပရိသေတွေတည်နေကြတဲ့ကသူ့အမေကသူ့ကိုပေါ့နော်ဒုက္ခဆိုပြီးမှပေါ့နော်တတ်မှတ်ထားတဲ့သူဖြစ်တယ်။ยาเบสวยอดิเปเลยเนาะแค่แค่จีนเวทนาสุดอดิเปยาชื่อดาဖြစ်တယ် तू ไอ้นามิงကိုจ้าတဲ့ခါတိုင်းမှာအမတန်မှနော်အားငယ်မှာဖြစ်တယ်အားငယ်မှာဖြစ်တယ်တတော် तू ရဲ့ရှေ့မှာဗောเนาะရှေ့မတိုးနိုင်တော့ဘူးလို့သူ့ကိုသူဗောเนาะထင်နိုင်ထင်နေမှာဖြစ်တယ်သူ့ကိုလူတွေဗောเนาะကောင်းကြည့်ရမယ် तू အနေနဲ့သူ့ကိုသူမြင်နိုင်မဲ့ तू လည်းမဟုတ်ဘူးဆိုတာဗောเนาะကျွန်တော်တို့မြင်ကြည့်လို့ရတာတွေ့လို့တွေ့နိုင်တာဖြစ်တယ်ဆိုတော့ယာဘက်ကသူ့ကိုသူအာသူ့အာနဲ့သူအားငယ်နေမှာဖြစ်တယ်သူ့နာမည်ခေါ်ခံရတဲ့ခါတိုင်းမှာညနေဒီမှာအစင်ကောင်းကြီးရမယ်လို့ပေါ့နော်ပြောတဲ့ခါမှာဘာကောင်းကြီးများဖြစ်မလဲဆိုတာပေါ့နော်ကျွန်တော်စဉ်းစားတဲ့ခါမှာဟိုပေါ့နော်ဖခင်ကယေရှုခရစ်တော်ကိုနိုင်ကခရစ်ဝင်ကျမ်းထဲမှာလုကာအခန်းကြီးဆက်ရှိအငယ်30ထဲမှာပေါ့နော်အဲ့မှာဆူတောင်းကြီးတာကိုရတဲ့သူတယောက်ရှိတယ်အဲ့သူတယောက်ခဏလေးဖတ်စီချင်တယ်လူကာခန်းကြီးဆက်ရှိအငယ်30တို့ပြလို့ရလားလူကာခန်းကြီးဆက်ရှိအငယ်30အတွေ့ဖတ်ရအောင်လူနယောက်တို့ဒီစုတောင်းပရဏာပြုချင်းကဗိမာန်တော်ပေါ်တို့တက်ကြိုင်တယောက်ကဖာရိရှဲဖြစ်တယောက်ကအခွန်ခံဖြစ်စပယောဖာရိရှဲဒီတယောက်တည်းရဲ့လေအိုးဖရာသခင်သူတပါးတို့ဒီအနိုင်ထက်လူယူချင်းမတရားသဖြင့်ကျင့်ချင်းသူမယားကိုပြစ်မှားခြင်းအဖြစ်ရှိတကယ်အကျွန်ုပ်၌မရှိသည့်တာမကဤအခွန်ခံကဲ့သို့ပင်တော့ကြောင့်ဂျေဇုတော်ကြီးလာပေ၏စပယောအကျွန်ုပ်ဒီခုနှစ်ရက်တွင်နှစ်ရက်အစာရှောင်ပိုင်းဥစ္စာရှိသည်များတို့ကိုဆယ်ဖို့တဖို့လူပါ၏ဟူ၍ဆုတောင်းပတ္ထနာပြု၏ဆက်ဖတ်ပေးပါဦးအခွန်ခံမှုကအဝေးကရဲ့၍ကောင်းကင်တို့မမျောမချိဝင်းပဲယင်ဘက်ကိုခတ်လျက်အိုးဖရာသခင်အပြစ်များတို့အကျွန်ုပ်ကိုတနာချင်းကယူနာစိတ်ရှိတော်မူပါဆုတောင်းလေ၏ငါဆိုဒီကထိုးသူဒီအပြစ်ပြေလဲမိမိအိမ်တို့ပြန်သွား၏ပါရီရှဲမူကအပြစ်မပြေအကြောင်းမူကကိုကိုကိုချီးမြှောက်တော်သူမိနှိမ့်ချခြင်းတို့ရောက်လက်တန်ကိုကိုကိုနှိမ့်ချတော်သူမိဒီကချီးမြှောက်ခြင်းတို့ရောက်လက်တန်ဟုမိန့်တော်မူ၏ဒီကျမ်းစာထဲမှာနှစ်ယောက်ကပေါ့နော်ဆူတောင်းတာဖြစ်တယ်ပါရီရှဲကတော့သူ့ရဲ့ပေးကမ်းနိုင်ခြင်းသူ့ရဲ့လှုပ်နိုင်ခြင်းစူးစမ်းနိုင်ခြင်းတတ်ဆွမ်းနိုင်ခြင်းသူ့ရဲ့ကုသိုလ်လှုပ်နိုင်ခြင်းတွေကိုဖော်ပြပြီးမှဆူတောင်းတာဖြစ်တယ်အခွန်ခံကတော့ကိုယ်တော်ကျွန်တော်အပြစ်သားပါကျွန်တော်အပြစ်နဲ့ပြည့်နေပါတယ်ဆိုပြီးမှပေါ့နော်နှိမ်ချဆိုတာဖြစ်သူဆူတောင်းတာဖြစ်တယ်အဲ့ဒီနှစ်ယောက်ထဲမှာယေရှုခရစ်တော်ဖခင်ကဖာရိရှဲကတော့သူဆူတောင်းတာမရဘူးတဲ့
အခွန်ခံကတော့သူ့ရဲ့ဆုတောင်းတာရတော့ရတာဖြစ်တယ်။အပြစ်လွတ်ခြင်းအခွင့်ကိုသူရရှိတာဖြစ်တယ်။ဖာရိစီကတော့အပြစ်လွတ်ခွင့်မရဘူး။သူ့ရဲ့ဆုတောင်းတာကိုဘုရားရှင်နားမညောင်းဘူး။ဒီမှာယာဘေးရဲ့ဆုတောင်းတာဘုရားရှင်နားညောင်းတယ်လို့ပြောတဲ့အရာကဘာဖြစ်မလဲဆိုတော့သူဒီသူ့ရဲ့သေးငယ်တဲ့အခြေအနေကနေသေးတိမ်တဲ့အခြေအနေကနေသူ့ရဲ့အားငယ်တဲ့အခြေအနေကနေဆူတောင်းတာရတယ်ဆိုတာနဲ့ချက်ချင်းဖယားတခင်အတူပါရှိချင်းငါနဲ့ဖယားရှင်အတူပါရှိတယ်ဖယားတခင်အပြစ်လွတ်ချင်းဆိုတဲ့ပေါ့နော်စိတ်ချမှုတစ်ခုသူ့ထဲမှာရရှိမယ်လို့ကျွန်တော်ယုံကြည်တာဖြစ်တယ်အာမင်အဲ့ဒီမတိုင်ခင်မှာ तू ကအပြစ်ရှိတယ်သူ့ကို तू ပေါ့နော်အားငယ်စိတ်နဲ့ပြည့်နေတယ်ဒီကနေ့ကျွန်တော်တို့အပြစ်ရှိတဲ့အခါမှာအဲ့ဒီအပြစ်ကကျွန်တော်တို့ရဲ့နယ်ပယ်ကိုကျင်းမြောင်းစေတာဖြစ်တယ်ဟုတ်ပါသလားကျွန်တော်တို့ကိုချီနှောင်တာဖြစ်တယ်အပြစ်ကချီနှောင်တာဖြစ်တယ်အဲ့ဒီချီနှောင်ခြင်းအပြစ်ရဲ့ချီနှောင်ခြင်းတစ်ခုကနေသူလွတ်မြောက်သွားနေသွားလိမ့်မယ်လို့ကျွန်တော်ယုံကြည်တာဖြစ်တယ်အာမင်ဒီကနေ့ကျွန်တော်ပြောမယ်ကောင်းကြီးမြားကြီးမျောလင်းတာဖြစ်ကောင်းဖြစ်လိမ့်မယ်အဲ့ဒီကောင်းကြီးမရသေးဘူးเนาะကျွန်တော်တို့စဉ်းစားတာဖြစ်ကောင်းဖြစ်မယ်ဒီကနေ့ယေရှုခရစ်တော်အားဖြင့်ကျွန်တော်တို့အပြစ်လွတ်ခြင်းအခွင့်ကိုရရှိတာဒီအကြီးမားဆုံးသောကောင်းကြီးကိုသင်နေရရှိနေတာဖြစ်တယ်။အာမင်။တချိန်တော့ခါမှာကျွန်တော်တို့ကိုအပြစ်စီရင်မဲ့သူဒီဖရာသခင်ဖြစ်တယ်။အဲ့ဒီဖရာသခင်ရဲ့အပြစ်စီရင်ခြင်းကနေလွတ်မြောက်ခြင်းကိုရရှိတာဒီ။ဘာနဲ့မှလဲလို့မရတဲ့ကောင်းကြီးကိုကျွန်တော်ရရှိထားတာဖြစ်တယ်။ဘာနဲ့မှရွေးဝယ်လို့မရတဲ့ကောင်းကြီးကိုကျွန်တော်ရရှိထားတာဖြစ်တယ်။အာမင်။ယာဘက်ကကောင်းကြီးရတယ်ဆိုတဲ့ခါမှာသူတိုက်တွေကားတွေခုန iPhone တွေအများကြီးရှိတာတခါတည်းပေါ့နော်မဖော်ပြထားဘူးအဓိကကသူ့ရဲ့အแทမှာလွတ်မြောက်ချင်းကြီးတကူကိုသူရရှိသွားတာတည်းအပြည့်ရဲ့ခြေတောင်ချင်းကနေလွတ်မြောက်ချင်းရရှိတယ်ဆိုတော့စိတ်ချမှုတကူကိုသူရရှိမယ်လို့ကျွန်တော်ယုံကြည်တာဖြစ်တယ်အာမင်ဒါကြောင့်ဒီကနေ့တင်ရတတမှာဖခင်တခင်ဒီတင်ရဖြစ်တဲ့အားလုံးကိုလွတ်မြောက်စေပြီဖြစ်တယ်ယေရှုခရစ်တော်အားဖြင့်ယေရှုသွန်းလောင်းတဲ့သွေးအားဖြင့်တင်ရဖြစ်တဲ့အားလုံးကိုဖခင်ရှင်ကလွတ်မြောက်စေပြီဖြစ်တယ်အပြစ်ပြေလို့ခြင်းမှုကိုပြပေးပြီဖြစ်တယ်။သင်အပြစ်ကနေလွတ်မြောက်ပြီဆိုလို့ရှင်ကျင့်ချင်းအမင်္ဂလာကနေသင်လွတ်မြောက်တော်သူဖြစ်သွားပြီ။ကောင်းကြီးနဲ့ထိုက်တန်တော်သူဖြစ်သွားပြီ။အာမင်။ကောင်းကြီးရထိုက်တော်သူဖြစ်သွားပြီ။အာမင်။ကောင်းကြီးရထိုက်တော်သူတွေဖြစ်သွားပြီ။ဘာပဲလုပ်လို့အောင်မြင်မဲ့သူဖြစ်သွားပြီ။ဒီကနေ့ကျွန်တော်တို့ကကြာရှုံးစေတာဒီအပြစ်ရဲ့ခြင်းအောင်ခြင်းကကျွန်တော်တို့ကကြာရှုံးစေတာဖြစ်တယ်။ဒီကနေ့ယေရှုရဲ့တွန်းလောင်းတဲ့အတွေ့အကြုံဖြစ်ကျွန်တော်တို့တွေဒီအပြစ်လွတ်ခြင်းခွင့်ကိုရရှိတာဖြစ်တယ်။ဟာလေလုယာ။လက်ခုပ်တီးလက်ထွေယေရှုခရစ်တော်ဖခင်ကိုကျွန်တော်တို့ဝန်ပြုရအောင်။ဖခင်တခင်အသင်ကိုအပြစ်မစင်တော်ဘူး။အာမင်။အပြစ်ဖြစ်စင်ခြင်းကနေသင်တွေလွတ်မြောက်တော်သူဖြစ်ပြီးအပြစ်ကနေလွတ်ပြီဆိုလို့ရှိရင်သင်တွေကောင်းကြီးရမယ်သူဖြစ်သွားပြီ။ကောင်းကြီးနဲ့ထိုက်တန်တော်သူဖြစ်သွားပြီ။ဘာပဲလုပ်လို့အောင်မြင်မဲ့သူဖြစ်သွားပြီ။ဘာပဲလုပ်လို့သင်တွေကောင်းစားမဲ့သူဖြစ်သွားပြီ။အာမင်။တင်းရဲ့တက်တာထဲမှာတင်းရဲ့စိတ်ထဲမှာအိုးမနေ့ကဘောနောလောက်ခဲ့တဲ့အမားတွေကြောင့်ကကြိမ်ချင်းပြန်ခံစားရမယ်အာမင်္ဂလာခံရမယ်ရာဘက်ကဲတော့ဘုရားရှင်ကသူ့ရဲ့ဆုတောင်းတာနားမညောင်းခင်မှာအားငယ်ခြင်းနဲ့တင်းရဲ့တက်တာပြည့်နေတလားဒီကနေ့ယေရှုအဖြစ်တင်းနေလွတ်မြောက်တော်သူဖြစ်သွားပြီကြိမ်ချင်းကနေလွတ်မြောက်တော်သူဖြစ်သွားပြီအာမင်္ဂလာကနေတင်းလွတ်မြောက်တော်သူဖြစ်သွားပြီကောင်းစားခြင်းကိုရရှိမဲ့သူဖြစ်သွားပြီအာမင်ဖျားရှင်ဒီထိုကောင်းကြီးကိုကျွန်တော်တို့အားလုံးကိုပေးနေတာဖြစ်တယ်။ဒါကြောင့်ဒီကနေ့တင်းရဲ့တက်တာမှာဘာကကာစီးနေတယ်လဲပိတ်ဆို့နေတယ်လဲ။အိုးတင်းရဲ့တက်တာမအောင်မြင်နိုင်ဘူးလို့တင်းစဉ်းစားနေတယ်လား။တင်းရဲ့တက်တာတခုခုကပေါ့နော်။နောက်ရှက်နေတယ်လို့ခံစားနေတယ်လား။ယေရှုအသွေးတော်အဖြစ်ငါဒီအောင်မြင်မဲ့သူဖြစ်တယ်။အာမင်။အဲ့လိုခံယူပါ။တင်းရဲ့ခံယူခြင်းတင်းရဲ့ယုံကြည်ခြင်းကတင်းရဲ့တက်တာကိုပြောင်းလဲစေမှာဖြစ်တယ်။အာမင်။တင်ရဲ့တက်တာကိုပြောင်းလဲစေမှာဖြစ်တယ်။နမိတ်လက္ခဏာကိုမြင်တွေ့စေမှာဖြစ်တယ်။အာမင်။ဒါကြောင့်ကျွန်တော်တို့တွေဖယားရှင်ကကျွန်တော်တို့ကိုကယ်တင်ခြင်းမှုကိုပဲပေးတာမဟုတ်ဘူး။အတ္တတာမှာကောင်းစားစေဖွင့်တဲ့ကျွန်တော်တို့ကိုရွေးနှုတ်ထားတဲ့သူတွေဖြစ်တယ်။ခေါ်ထားတဲ့သူတွေဖြစ်တယ်။အာမင်။တင်မဲမဟုတ်ဘူး။တင်နဲ့တင်ရဲ့မိသားစုတွေအားလုံးကိုဖယားရှင်ဒီအာဗြဟံကိုကောင်းကြီးပေးတဲ့ကဲလို့ကောင်းကြီးယေရှုခရစ်တော်အဖြစ်ဖယားရှင်ဒီပေးနေတာဖြစ်တယ်။အာမင်။တင်မဲမဟုတ်ဘူးတင်ရဲ့မိသားစုတွေအားလုံးကောင်းကြီးရမှာဖြစ်တယ်။တင်ရဲ့သားသမီးတွေကောင်းကြီးရမယ်။
တင်တဲ့သူနေတိုင်းနဲ့သူတွေအားလုံးကောင်းကြီးရတာဖြစ်တယ်။အာဗြဟံကဒီမှာဘုရားရှင်ဒီသူ့ပေါ်မှာနော်ဂတိပြုတဲ့ခါမှာသူပဲကောင်းကြီးရတာမဟုတ်ဘူး။သူ့အိမ်မှာရှိတဲ့သူ့ရဲ့ကျွန်းတွေအားလုံးလည်းကောင်းကြီးရတာဖြစ်တယ်။သူ့ရဲ့မိသားစုဝင်တွေအားလုံးကောင်းကြီးရတာဖြစ်တယ်။ဘုရားသခင်ဒီကျွန်တော်တို့အားလုံးကိုကောင်းကြီးရဖွင့်တခေါ်ထားတာဖြစ်တယ်။အာမင်။ဒါကြောင့်တင်တဲ့တမအားမငယ်တော့ပါနဲ့လို့ခွန်အားပေးခြင်းပါတယ်။ယေရှုရဲ့အသွေးတော်ဖြစ်တဲ့ဘုရားသခင်ရဲ့ကောင်းကြီးကိုရရှိမဲ့သူတွေဖြစ်ပြီ။အာဗြဟံရဲ့ကောင်းကြီးကိုရရှိမဲ့သူဖြစ်သွားပြီ။ဒီနေ့သင်ပါဘုရားရှင်သင်ကိုဂတိပေးထားတဲ့ຢာတွေမပြည့်စုံသေးဘူးလား။ယေရှုရဲ့အသွေးတော်အဖြစ်ပြည့်စုံလာမှာဖြစ်တယ်။ယေရှုရဲ့အသွေးတော်ရဲ့သက်ဆွမ်းနိုင်ခြင်းကိုများများယုံကြည်ပါ။အသွေးတော်တကုတ်ကိုများများယုံကြည်ပါ။အာမင်။အချင်းတို့ဒီယေရှုကဘောနော်ရဲ့အသွေးတော်အဖြစ်အောင်မြင်မဲ့သူဖြစ်တယ်။အာမင်။ယေရှုအားဖြင့်ကျွန်တော်ဒီအောင်မြင်မဲ့သူဖြစ်တယ်။ဘုရားရဲ့အမွေခံဖြစ်တယ်ဆိုပြီးမှအဲ့လိုမျိုးပေါ့နော်ကျွန်တော်တို့ကိုယ်တိုင်ကလည်းပေါ့နော်မွတ်ဆိုပြီးမှယုံကြည်ပြီးမှပေါ့နော်ကျွန်တော်တို့အသက်ရှင်ရအောင်ထိုကဲတော့ကျွန်တော်တို့အသက်ရှင်မယ်ဆိုလို့ရှိရင်နေမကုန်သေးဘူးနေမကုန်ခင်မှာဖယားသခင်ဒီတင်းကိုဂတိပေးဂတိပြုတဲ့ကောင်းကြီးတွေတစ်ခုပြီးတစ်ခုပြည့်စုံလာမှာဖြစ်တယ်။ကောင်းစားခြင်းအသက်သက်တာမှာနေရာယူလာမှာဖြစ်တယ်။တင်းရဲ့မိသားစုထဲမှာနေရာယူလာမှာဖြစ်တယ်။အာမင်။အသင်းတော်အတွက်ဘုရားရှင်ဂတိပြုတဲ့အစင်ကောင်းကြီးပေးပြီးမှနော်တင်းရဲ့နေရာကိုကျယ်ဝန်းစေမယ်ဆိုတဲ့ဂတိစကားတွေတင်းရဲ့တက်တာမှာပြည့်စုံလာမှာဖြစ်တယ်။အာမင်။ဟာငါမှာအစင်ကောင်းကြီးရပြီးမှနေပဲကျယ်ဝန်းမယ်ဆိုပြီးမှအသင်းတော်မှာပြောပြမယ်တခုမှမရှိသေးဘူး။တခုမှမရသေးဘူး။အဲ့လိုမျိုးပြောနေတယ်ခံစားနေတလား။ဒီကနေ့ဘုရားရှင်ကြီးအမှုပြုမှာဖြစ်တယ်။ဟာလေလုယာ။ယေရှုခရစ်တော်အဖြစ်ယေရှုအသွေးတော်အဖြစ်တင်းတက်တာမှာအောင်မြင်မှုကနေရာယူလာမှာဖြစ်တယ်။ကောင်းစားခြင်းကနေရာယူလာမှာဖြစ်တယ်။ဖခင်ရဲ့ဂတိစကားပြည့်စုံလာမှာဖြစ်ပါတယ်။အာမင်။အားလုံးမတည့်ရအောင်။